ကျွန်တော်ဒီမှာတနေ့ကတော့ဆလာကြော်ရေးပါတယ်ဘယ်လိုကတော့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 ဘယ်လိ
ਜਦੋਂ ਨੇ ਪਿਆਉਣਾ ਨਾ ਖਬਰ ਲੈ ਕੇ ਲਾਈ ਪਿਆਉਣਾ ਲੈ ਲਾਈ ਪਿਆਉਣਾ ਲੈ ਲਾਉ ਤੇਰਾ ਪੈਸਾ ਮੈਂ ਕੁਝ ਲੈਂਦੇ ਆ ਯਾਲਾ ਵੀ ਭਾਬੀ ਕਹੀ ਉਹ ਪੈਸਾ ਨਹੀਂ ਉਹ ਪੈਸਾ ਅੱਗੇ ਵਾ ਲੱਟੂ ਆ ਲੱਟੂ ਆ ਗਿਆ ਮੈਂ ਖਾਣ ਤੇ ਲੱਗ ਗਿਆ ਹੁਕਮਾ ਇਹ ਬਿਆਨ ਨੂੰ ਛੇ ਬਿਆਨ ਇਹ ਬਿਆਨ ਨੂੰ ਛੇ ਬਿਆਨ ਮੋਹ ਯਾ ਵਾ ਉਯੋ ਮੋਹ ਯਾ ਵਾ ਉਯੋ ਅਲੂ ਨੇ ਮੱਠੇ ਜਾ ਬਾਣੇ ਖਮਿਆ ਮੈਂ ਕਹਾ ਰੋ ਟੂ ਲੱਭਾ ਬਿਆ ਟੂ ਲੱਭਾ ਬਿਆ ਲੱਭਾ ਨਾਈ ਗੋਣ ਰੋ ਮੈਂ ਮਿਆ ਦੇ ਗਿਆ ਨਾ ਬਾਬਾ ਟੂ ਨਾਈ ਵਾ ਲੈ ਬੇ ਕੋਈ ਮਾ ਲੈ ဘာကြောင့်ခေါ်တာလဲကျွန်တော်မသိဘူးပြန်တော့ဒါသူတို့နာမည်ရှိရတဲ့ကျွန်တော်နာမည်ခေါ်တာပါဘုဘိုးတော်ဆိုတာလက်မှာဘုဘိုးတော်ရှိတယ်ဟောဘုဘိုးထိုင်းနေမရောက်သေးဘူးဟော
ခေါင်းလေဗျာကိုအောင်မိထားတယ်ဗျာပြန်တင်းနေတတိုင်ပုတ်တယ်ဟုတ်ပါဘူးဝမ်းပြီးပါရဲ့နော်ကိုပြောပါရဲ့နော်ဒီကုမေးတဲ့အပွဲတသက်ကိုကြည့်ပါလေဟုတ်ပါတယ်ဗျာနော်ကိုပြောတယ်ဗျာတော်တယ်ရေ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 ကုနကွာကျွန်တော်လက်ဖြေပြီးနေတယ်ဗျာအဲလာပြီကုတူရခိုင်းနေမလားဦးလားဟုတ်ကဲ့ပါနော်ပထမဘွယ်တော်လေးတော်ကြီးဆက်တော်ကြောကြီးပထမဘွယ်တော်ကျွန်တော်နိုင်ပါလေထိုင်ပါလေထိုင်ပါလေရေချောင်းကြားတော့တော်တဲ့ဘွယ်ဒီနေ့မရှိဘူးကိုမင်းမလားဦးခိုင်းနေမရောက်သေးဘူးဘိုးကြီးကမူစရန်နေပွဲတောက်လျှောက်ဆက်နေရနော်ရန်ကုန်ဆင်းလာခဲ့လားရန်ကုန်မှာအကုန်ဖြစ်တယ်အကုန်ခေါ်လာခဲ့ဒီရန်ကုန်ရောက်နေတာတော့လည်းကိုလာမလာမလဲလာမလား3ဝဲပါလားအမကတော့3မှတ်3မှတ်တက်နေရစပ်ပဲပါ3ဝဲမှာအော်အေးပါအဖိုးကြီးရေနော်အခါမှဘေးရင်မလို့ဘူးအခုမှယူဘူးဟဲ့လားပေါ်နေပြီပါပြီပြန်တင်ထားတယ်ဘလူးပုတ်ပြီလားဟိုးဝမ်းဖြစ်သွားပြီနော်ရောက်ရှိလို့သွားပြီတိုင်းတက်ချင်းတော့တော်တင်ဆယ်ပြီးတော့တင်ပေးထားတာဗျနော်ဟိုးဝမ်းပါဟုတ်တယ်ကို4ဝမ်းဖြစ်သွားပြီဗျနော်ထိုင်းတဲ့တဲပွဲကနောက်လာဖြစ်ပါဗျနော်ကျွန်တော်မြန်မာ1နှစ်တပွဲ2 3တပွဲပါထိုင်းနှစ်ယောက်နဲ့ပါနော်โอเคပါกุยมิงลาครับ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 ဝင်တက်တယ်ကွာဥပ္ပမလေးဖြစ်ကြတယ်ကွာမြန်တို့တယ်ကွာဥပ္ပောင်ညင်းတဲ့စကားသာဘလို့လဲဖြစ်ကြတော့ဖြစ်ကြတော့ဟောတော့ညင်းတဲ့စကားဟောတာခဏတော့တော့ကွာမိကတက်ရင်ရပါဟောတော့ကြာရတယ်ဆိုရင်ဆိုပေးလေကွာဖြစ်စေတော့လည်းမဟုတ်ပါဘူးဖြစ်စေပဲပို့ပေးတယ်လေကွာကောင်းပါလားဗျဝမ်းဖိုက်ပါညင်းတို့ကြိုးစားပါမယ်နောက်နေ့ရအဲ့လေဒါတောက်ကိုလေပြန်ထိုင်လို့ရရမင်းလူစဲမှာလေဘိုးရရောရန်ကုန်ရောက်တော့လည်းမလာတော့ဘူးကွာတော်တယ်ကဘလူကပိုက်ချော့ပဲဆော့တယ်တဲ့မင်းလေးချောင်းလိုက်ပြီနော် fight ဝမ်းမာ fight ဝမ်းမာ455ကိမင်္ဂလာပါဗျာနော်အားလုံးပဲပြောက်ကလေးနိုင်နိုင်နော်အဲကြောင်းအကိုနိုင်လင်းတဲ့ကျောင်းလိုက်တော့ပွဲကနောက်လာ17ရက်နေ့ပါနော်ကျွန်တော်ဒီဖန်ဝဘိုးတော့ဒီကွင်းကြီးမှာပဲနော်ဒီနေ့ဘာဇိုလာထိုင်းမှာနော်ဒီလောက်ကိုပြန်လာဖိုက်ပါဗျာထိပါတယ်ထိပါတယ်ဝမ်းတိုင်ကြားပါလေဟမ်ဖိုက်ပါဟမ်ဖိုက်ပါနော်ဝမ်းဖိုက်ပါဗျာနော်ဒါဖိုက်ပါပြောင်းတော့တွေ့နေပါနော်ကိုယ်တိုင်ပါပါတိုင်မပေါက်ဘူးဗျာပြီးပါတယ်ထိုင်ပြီးလွတ်နေတယ်ဝင်နေပါလေဗျာဟုတ်ပါတယ်ပြောင်းရဲ့အောင်စီမင်းတော်ပါအောင်စီအောင်စီပန်းကြီးနိုင်စီကိုဖိုက်ဝမ်းပါဖိုက်ဝမ်းပါဗျာနော်ဝမ်းစစ်စစ်မှုဥပြောင်းပြောင်းလဲဝမ်းဝဲချာကျွန်တော်39ပါအမြင်ရှိပါလားအဖေတော့ကျေးဇူးတင်ပါတယ်နော်ကိုရေတက်အောင်လဲချင်းမခတ်တော့ဦးလဲမာမီတွေပဲစားနေရတယ်အမှန်ရိုင်းနေပါဒီမှာလူမိုက်ကဒီကတော့ပြောတာနော်ဒီကတော့ပြောနေပြောများရယ်နော်ဟောဟောနေပါအာကဘလူးပြီးသွားတယ်မိဗျသူအမိမိငါကတော့အပြောများတာမဟုတ်ဦးပြောင်းဦးပြောင်းဒီမှာဘာပါလဲရတဲ့အောင်ရတဲ့အောင်ချင်းမခတ်တော့ဘူးမာမီတွေပဲစားနေတာဟုတ်ပါတယ်အဲ့ဒါငါပြောရတဲ့နေရာတွေဟုတ်ပါတယ်သိပါဘူးကဲပါတော့သူစားတယ်ဗျာနော်ကျွန်တော်စားတယ်ဗျာကြီးကြီးလည်းစားတယ်ငယ်လည်းစားမိငယ်ကြီးတော့ကြီးကမိချင်းလို့ပေါ့ဗျာတာဒီဘလိုမကြီးရထားတော့လည်းကပြောရှိတာဟုတ်လားဟုတ်ဒါလည်းအဲ့ရဝင်တော့ကတော့ရတယ်ဟောသူတော့ကြီးလည်းစားတယ်ငယ်လည်းစားတယ်ရွယ်လူလည်းစားပါရဲ့ကတော့ကတော့ကတော့လည်းအဲ့ရဝင်ကတော့ကတော့ပြောနေတယ်တော့အတန်ကြီးစားအထက်ဘွဲရှိပါရဲ့နော်နောက်ဆိုရင်ရတဲ့ဟာနာမည်ကြောင်းလို့မှာပါဘာလာလာရထားအောင်အထက်ဘွဲလာဖို့အတွက်နိုင်22နာရီပဲကျန်တော့တယ်ဗျာနော်အားလုံးပဲမြင်ပါလေပါဟုတ်ကဲ့ပါဗျာဒီပွဲပြီးနော်နိုင်နာရီနဲ့နိုင်ကန်ကလေးတို့ရဲ့ညမင်းတို့ fight one ပြီးလာမင်းဖြစ်လာအေးကဲဘူးအောင်လေးဖြစ်တယ်ဘူးအောင်လေးကျေးဇူးတင်ပါလေဗျာနော်ဆက်တယ်ဆက်လိုက်ပါအဲ့ဒီချမလား fight one ပေးထားတာ fight one ကျွန်တော်9ရောက်တယောက်တယ်9ရောက်တယောက်ဆိုဆက်ပြီနော်ဒီကလေး6ဝမ်းပါဒီလိုတို့ပဲနော်ဆက်ပြီ9ရောက်6ဝမ်းပါ6ဝမ်းပါ6ဝမ်းပါ9ရောက်တယ
ก็มาเลยเนาะตะตาเยขอเนี่ยนะงาวุยบ่แท้มางาก่อนงาก่อนวุยสิดิเลยเสียๆเลยดิเดคัชชินเลยเสียๆเสียเลยบ่บ่เนาะงาก็ขอเลยเนาะวุยวุยเลยไหนตะมางาก็ป่าเลยเสียเลยบ่วุยบ่ดิวะพี่เนาะเสียเลยอู้เปียงเยวุยอีอากาเยทุ่งลิงเยจนเราอ่ะน้องมาชิงออกเลยอืมไม่ชินเนี่ยไฟเนี่ยโอเปนบอร์สิบาดิเนาะเตวุยโคลิ้นชิงเวอตั่นบวยเลยจิจิมาเลยเอาล่ะเสียเลยกูทายเนี่ยเอาเนี่ยมาမျိုးเลยเออตอเดมิบ่ยะ ตอนนี้พยายามอยู่ครับเนาะอ๋อสิบาเลยครับผมว่าสิบาเลยเนาะอ๋อชื่ออะไรจูจูก็ตัดตาอ่ะอ่ะปิ่นเต็มไม่ล้างหรอกเนี่ยเนาะเจ้าอาเจนีน่าอาไปมาป่ะเจ้าอาเจนีน่าปฏิบัติป่ะเนาะเราก็บาลาๆจ้องมาเลยสิงห์เจ้าเนี่ยเลยอ่ะ69เกมมิงลาป่ะเนาะ2ห้องกันโนเนี่ยตอนนี้ไหนกูน่ะงาไปเลย 好的，过没有家都没毕业了，只能下头就讲哦，那一套那套读完便毕业了。他妈，我到时候奶奶娃娃的。阿斯利没爸爸，我来他妈俺屋里嘛。哎，那平地家别生那边，那没那片喏，没那白马喏，阿龙奶奶生白家嘛了呗，喏。阿弟过来，我都没。我阿妈过来，那是你奶奶哪一家来的？生哪一个的？ 那我昨天搞不来那个，那都比较乖。快点，我把我米条也给过，米也给。哦，过耶，这老公的哦。爷爷他哦，这十里多比赛你晓得吧？都没搞到的。对，不比哦，不比哦。不比哦，哥们，你这个热的了没？怎么跑跑路没有？不，爷他哦，十里多比赛你啊，都没搞到的。来，来，来，来。好的，哥哥，注意。 办你的，好啦，啊，可以。好歹哥哥表演，办你的，好啦，啊，可以。好歹哥哥是怎样？就那阿金那不来得呗，喏。咋话嘞？把你那看你说话嘞呗，喏。好嘞，好嘞。好嘞，把哥哥问一下，喏。那边是不？那问哪？哥哥把。请问你昂啥来样？啊，OK吧，喏。啊，就那阿表表表了啊，喏，阿龙妹。嘛，来个嘞，平常嘛，路面啊，路面。阿大米娃呗，喏。 ไม่ดูสิพี่ตัวเองเนาะดูสิพี่ตัวเองเนาะไอ้ตัวว่าเวียสนะกูเลยจี้อะไรตัวว่ามาวะกูจะเป็นนายลุยดีนายนี่เซเว่นลูกว่าเลยเนาะไอ้ตัวว่าเวียลายเนาะอารมณ์แบบสามยอดที่ชูจ้าวะไอ้ตัวว่าผมพี่ว่านายนี่เซลูดีเนาะนายนี่เซเว่กูว่าสนนายกูเอ็มโอ้ตัวเซนายกูแค่มาดูเนาะนายนี่เซเว่ลูก ကျောင်းဝိုင်းဝိုင်းအသေးပါရနော်ကိုအောင်ကိုအောင်ကျော်ဖြိုးဘုဒ္ဓေဘုဒ္ဓေဟောဦးလို့မမိုက်ညီမလေးနော်ဘုလားဟုတ်တယ်ဘုဒ္ဓေနဲ့ဘုလားတယ်တမက်ချမှတ်ပါနာမေပြပေးတယ်ဘာပြပေးအဖွားအွယ်ဘူးဘုဒ္ဓေပါပြေးနိုင်နေရဲကြောင်ဟာလေဒီမှာလိုက်လောကရဲ့စံပြပုဂ္ဂိုလ်ကြောင့်ဘုဒ္ဓေပါအားထက်ွယ်ရှိပါရနော်ကိုကျော်နေဝဲကရနော်မနေ့ပြန်နေမဟုတ်ပါဘူးနော်အားလုံးနှစ်ဆက
啊，你也不用得了，都说了得了。你心里边的，那还是要没有。OK 吧，明个啦吧，阿龙没咯？我吧，我没，我吧，我别皮来吧咯，喏。几多啊？เสร็จตรีบ่ะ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 เส
ပါဗျာစစ်ဖြစ်သွားပြီဗျာဟုတ်စစ်ပါ
ဒီတပတ်ချင်းလိုက်လာပြီပေါ့ဗျာမလုံးနဲ့နော်စစ်ဖို့ပါစစ်ဖို့ပါဟုတ်ပါဘူးခင်ဗျာ6 4ပါနော်ပထမပွဲကတော့ကက်ဘလူးတော်တင်နိုင်သားပါတယ်ဗျာနော်ဟုတ်တယ်ကိုသူရေနော်အလောက်ကနေခိုးကြည့်နေရတယ်ပေါ့တကယ်ဝါသနာပါတဲ့ပိတ်သက်တယ်နော်ကျေးဇူးတင်ပါတယ်ဗျာနော်ဟုတ်စစ်ပါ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 ကိုမီးမညောင်းနိုင်တော့ခံရသေးတယ်6ခန်းအဲ့ဒါလည်းတောက်ပုံပဲအေးပေါ်ရတာမရတော့မရပေါ်ရတာမရတော့မရပါဘူးအဲ့တော့မရတာတော့ဖိုးပါစဖိုးပါပဲဗျဟိုဒီဒီလိုတော့မကြော်ပါဘူးအေးအဲ့ဒါပြောတာအဲ့ဒါဆက်ထိုက်ပြီးပြောပြီးဘာလုပ်မှာလဲဟမ်ဆရာကြီးလားဆရာကြီးပဲအဲ့ဒါစီကင်းလို့ဆရာကြီးနေတယ်တေဘောဖို့ဖြစ်သွားပြီလားနော်ဘယ်ကဘယ်တော့နိုင်နိုင်လားတေဘောဖို့ဖြစ်သွားပြီလေးပွဲရတော့လေးပွဲကြီးပေါ့9 20လို့ဒီရနော်စောင့်ကြည့်ပေးပါโอเคဘူးဒီမှာလို့ဈေးစကားကြီးတယ်လို့မလေးမဟုတ်ဘူးနီးလာမှာကျွန်တော်ခရစ်စမတ်မဟုတ်ရင်ခရစ်စမတ်ကြော်ရင်လာခဲ့မှာကျွန်တော်အလုပ်ကိစ္စမပြီးသေးဘူးခရစ်စမတ်မှာအဟိုကျွန်တော်လာနေတဲ့အလုပ်ကိစ္စလေးအဲ့ဒါဒီပြန်မှသွားမှာโอเคမန်လေးအောင်တင်မယ်နော်တတအဝါရှလူโอเคโอเคအဲ့ဒါကျွန်တော်မသိဘူးနော်တတကျေးဇူးပါကိုတရားကြီးလေဟုတ်ကဲ့ပါနော်ကျွန်တော်လည်းကျေးဇူးတင်ပါတယ်ကျွန်တော်အားပေးကြတဲ့ဒီကုန်ခံပြီးအလုံးမားတဲ့ကြားနော်ကြည့်ရှုရတဲ့တကယ်ပတ်ကြောက်ချင်းရောတကယ်ဝါသနာပါညံလို့တဲ့လူတွေတယောက်ချင်းလီတာရောနော်ကျေးဇူးအများကြီးတင်ပါတယ်ဗျဘယ်မှာကစားလဲဗျကျွန်တော်ဖန်ဝဘူတော်ကွင်းတစ္ဆာတော်စီတိုင်းချင်းဝင်ဖြစ်ပါတယ်ဗျာနော်ကောင်းစားဘက်လုံးပေါက်သွားပြီနော်စားဘက်လုံးပြောင်းထွက်ရင်မှကောင်းစားဘက်လုံးပေါက်သွားပြီဟုတ်ကဲ့ပါ57မှာဝင်းနံပါတ်ကိုပေးပါဝင်းထွက်ဟာရိုးထွက်လိုက်မခက်ဘူးကောင်းတော့ဒိုးပဲထိုးပြလိုက်မိပါဗျာဟာလက်မိကြဗျာ75ပါအဲ့ညလုံးဆုံးပဲဖိုက်တဲ့ဝင်သွားတယ်အဲ့ဒါမလုံးဘူးတန်ခဲရမှာဟုတ်လေသူလည်းဟိုကအဲ့တက်နိုင်တာဆိုတော့တက်ပြီးလည်းလုံးဝတုံ့ပြန်တိုက်တယ်တန်ဖိုးဟုတ်ပါတယ်ကိုနနာဇော်ရေနော်ကိုနနာဇော်ဆန်းရေနော်ကျွန်တော်လေသုံးကောင်နဲ့ထိုင်းဖိနန်ဖိချာတို့ဖြစ်ပါတယ်နော်ဒါ39ကွဲမှဆိုဖိနန်နဲ့ဖိချာနော်ဒါအောက်တန်းတွေကိုဆားဆားနေတာပါဝင်းအပိုင်ပါပါတယ်ဝင်းမိုင်းတွေပါနော်57ကဲကြိမ်ပွဲမှာတတားကြီးနဲ့ဂျွန်စောအားကြောဒီဘွယ်ပြီလားတဲ့ဟုတ်ပါတယ်22နာရီပဲကြံပါတော့နော်ကိုလေးနော်အလုံးမဲ့စောင့်ကြည့်ပေးပါအားဖြင့်ပွဲကိုမကတော့75ပါဗျမင်္ဂလာပါကိုလူလေးဟောမှလည်းဗျာနော်ကိုလစ်တင်တဲ့သူကအကြိုက်ဖြစ်ပါပဲနော်85ပါ85ကွင်းချိန်တော့ပါဖြစ်ပါလေကနော်ကွင်းချိန်သွားယူလို့ကျွန်တော်တို့ဒီဘက်မှာခွေးကိုရေကောင်းအောင်ပြည့်ပြီးတော့တော်တော်ရရတော့အမတ်ကျောက်ဘူးပါရတော့ဟုတ်ကဲ့ပါစစ်တလီဝကရဲ့တိုင်ရဲ့လည်းကိနေမှုတုံ့ပြန်ကြလားဒီဘက်တော့ကပလူကတော့ဇာကလက်လက်လက်နေနေနော်ဒီဘက်တွေဆက်ကြရဲ့ငါ့ကိုရည်လဲကြတဲ့ကြောင်ဟာကိုကတော့ငရည်ရဲ့ဘယောင်ကလေးရေမှုကရှင်းလုံးကန်ရတော့ဒိမ့်ပါလေဟောအာကိုရဆုံးတဲတော့ကလေးအာကိုရဆုံးအယုတ်တယ်ပါနော်အင်းတွေ့ကထိုင်းနေတယ်သူကဘယ်နှမပြလဲအယုံနေဘောစီဘောစီခေါင်းဆောင်မို့လို့ခေါင်းလာမှာထုံချက်ရှိရတယ်ခုနကလာပြောတာထုံချက်နေတဲ့တော့ရေကန်မှာပလက်လက်ပြီးတော့ချစ်မယ်လေရုပ်တရားလက်နိုင်ရောသုံးတာကျွန်တော်အာစီမလာပါဘူးဗျာနော်ကျွန်တော်ရန်ကုန်မှာတဲဝဲတဲနေပါတယ်နော်ဒါ39ချင်းဝဲမှာလဲနော်အာစီရပြိတ်တယ်နော်တော်ရောက်ကြည့်ရှုလို့ရပါတယ်ဗျာနော်ဂျွန်ဆော့ဘယ်ကလဲတော့မြောင်းမြဘက်ကဗျာနော်ဂျွန်ဆော့ကကျွန်တော်တိတိလောက်ပြောနော်ဒါဟုတ်ချင်မှလဲဟုတ်လိမ့်မယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့မနေ့တုန်းကကျွန်တော်ဆရာနဲ့အဲចောင်းဆောင်နဲ့သွားခတ်တော့အောင်ဆရာ21ခတ်တော့အောင်ဂျွန်ဆော့နဲ့မြောင်းမြရသားကြီးပေါ့နော်တို့မြောင်းမြဘက်မှာနေရလို့ပြောရတယ်နော်အဲ့ကလေးထိုင်ပါတဲ့ထိုင်ပါတယ်ဆိုတော့ဝင်ပါโอเคနော်ကြာရတော့သူ့ကလပ်မှာတော့ဒါကစားသမားခေါ်တယ်အများကြီးပဲဗျာ
讲了一个过年没来来办，那就说了不说了，烧香烛了，老乡带着。来，过来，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 喂吧嘞 ，58 啥别吃嘛嘞，喏。58吧，别。然后嘞，等一会儿，伢们家就那阿娃的外孙，龙龙嘛，都到欧了嘞。好的，过年呢，那个爷爷阿伯见那边喏，那石头根麻杆不离得吧？这个在前面过往塞他那边喏。阿大一打起来了，他买薯条来了，喏，买四，哎，几多来了，喏，四，几多喏，这边娃娃来了，喏，啊，白天的不要了，这个鸡肝呢，白天的，喏，不他妈白天的，这个这哪一块就叫老吃多来了，喏，好，拜拜，过来，拜拜，大家比那个比较的关庙里娃比的 ，OK， 拜拜，喏，妈的 ，A 四不？好的，过段来来，喏，就那二十七八的，不会搞那边鸡啊，喏，都在姑妈嘞。哎，现在也没吃药呗，他人弄啊，对了，喏，就那火人弄，弄个那个姜片片了，喏，姜片啊，煮完白米药，现在呢，从烧奶我看了，煮完姜片了，我们南苑喏。我把那乌腿，咱那也是一个的。OK 吧，那。啊，这皮是不掉，这块皮得把回来了，可咱他妈的又没养啊，喏。好嘛，那个 A 四吧 ，A 四吧 ，A 四吧，别了。好的，稍微标出个别。你们这些安排不拉的，你。没有。喂。花完你干嘛？把他妈喂，辛苦过喂呢，到的。接路来嘛，来干呢。哎，爸，所以就讲高马里呢，新鲜点的，我这边的确是最远的。高马里的，比如说马里的，干点多吧的。哦，高位吧。尾巴的。尾巴的。后面谁让我尾的？啊不，你得有见你了，我刚去把那边，我也喜欢弄你了。哎，我老呢，没有跑出来的，没有跑出来的，到底去把那边，到底去哪里？到底去哪里？没有跑出来的。哇，行。对，那个，我这不跑出来了。不要了，到底弄哪样事了？要注意。干嘛别嘞？干嘛了？真的，没事真的。干嘛别嘞？那到一段，我他妈的说说话就飘了，喏。那你也不要这个。好了，哥，那明了呗。耽误没啥，没啥。好了没？昨天那俺们也是来了，比如弟弟在。OK 吧，哥哥，哥在，哎，哥在，喏，里边个瓦里那肯定没收吧，好吧，里边喏，啊，这喏特别厉害吧？进来。哎，哎，三个吧，那个在一亩块里得了一个。对吧？其实机器都七当脚，我没个了。快点，快点，我塞冰的，刚刚塞冰的。冷了。呀。太冷了。我嘛冷的。哦。那不个也有毛。也有毛呀。我不个地方有土壤是有毛。好的。我嘛那边到这三米。我的米瓜里边 smoky。好嘞，好嘞。spicy。
ใช่ไหมหมอเนาะใช่ไหมหมอโอเคจับมือก่อนแล้วมาจับมือเขาบอกว่าสีตัวนี้ลูกก็เลยนายใส่ปีนี่เลยเขาแกบอกว่าเนาะตัวนี้มาเลยจีนเนี่ยตัวใส่ปีกว่าละยิงตกยิงตกตัวนั้นอารมณ์ไปได้เนี่ยไหมวะลิลิวฮะลิลิวลิลิวก็ช่วยมือไปได้ปะยิงตกยิงตกตัวนั้นอารมณ์ไปได้เนี่ยไหมวะลิลิวฮะลิลิวลิลิวก็ช่วยมือไปได้ปะยิงตกยิงตกตัวนั้นอารมณ์ไปได้เนี่ยไหมวะลิลิวฮะลิลิวลิลิวก็ช่วยมือไปได้ปะยิงตกยิงตกตัวนั้นอารมณ์
ြည့်သေးဘူးလေဘလူတို့ဆင်းသက်တော်တယ်ဆိုဟုတ်ကဲ့ပါကုဇွန်အပြောကောင်းတာမဟုတ်ပါဘူးเนาะကျွန်တော်ကလူကလေးကကျွန်တော်ပြောဆိုတဲ့အချိန်မှာပဲအခါကြီးအပြောကောင်းလို့လဲတော်ကြည်နေတာကထိုင်ပြီးဟုတ်ကဲ့ထိုင်လို့ပါပါဗျာနည်းနည်းလေးပြောအလူရေတိကုန်မယ်လို့ခလုံးစီတဲ့ဗျာလေးခလုံးစီတဲ့ဗျာချစ်သမီးလေးတူတာပါပါလေချစ်သမီးလေးဒီမှာကြည့်ပါဟယ်လိုကိုကြီးကြောင့်ရောဟုတ်ကဲ့ကဲဒီပွဲပြီးနော်တက်ကဲဟုတ်ကဲ့ပါကိုကြီးစားပြောမယ်နော်ကိုကြီးเดี๋ยวไปกระดาษเอาล่ะพอล่ะตุ๊ยยายอุ๊ยโอเคโอเคป่ะเปล่าเลยเนาะ79มาเนาะ79มา79มาเปล่าไปซับไปเนาะโลเกนตัวนึงตะตาฮัลโหลฮัลโหลเชจีน9เนี่ยปกว่าတွေ့อ่ะเนาะ79มา97มาเปล่า97ပါ97ပါအဲဝင်ကြီးကလည်းပွဲလွတ်မှာလားဆိုကျွန်တော်တို့အဲ့ကျွန်တော်တို့မသိကြတော့ကျွန်တော်တို့ကမကျေးသားလားမသိရဘူးသူတရားဆိုသူ့အတော်နဲ့ခဏဖုန်းပြောနေပြန်နော်ပြည့်တယ်ရှိပါလိမ့်မယ်နော်ဒီပွဲမရှိဘူးလားကိုတဲ့ Live 20တောင်းနေတာမှာ79ပါဗျ79ပါနော်ဟုတ်ကဲ့ပါကျေးဇူးပြန်ပါနော်ဟုတ်ပြီဟုတ်ပါတယ်ဒီလိုပဲနော်ဒီကတော့သူ့အတွက်လည်းစကားပြောလို့ပြီးသွားပြီဟုတ်ကဲ့ပါအတော့ကလမှနေပါရင်နော်အလုံးနေတယ်အပေါ်နေစိုးပါတယ်ဘိုက်တွေစားနေပြီမကြည့်ပါဘူးနိုင်ပါဗျာလားတတရဲ့နိုင်ပြီသွားပြီနော်ဘိုက်သွားပြီဗျာအဲ့နိုင်ပါဗျာဒီပွဲပြီးတော့ကျောင်းသားဂဒုံလေးအားရဲ့ဂဒုံလေးရဲ့ဂျွန်ဆွဲကြားပောက်ရဲ့ပွဲရှိပါရဲ့ဗျာနော်အမအိတ်နိုင်ပါတကယ်ပွဲစဉ်ကတော့ချီကောင်းတဲ့ပွဲစဉ်လို့ပါဗျာနော်အိတ်နိုင်ပါဗျာနော်ဟုတ်တယ်ဗျာ9 8ပါဗျာ9 8ပါဗျာအဲပူတာပဲ2ပါဗျာရှိပါဘူးဟုတ်တယ်စီတိုင်းကြရင်နော်ဟာကအဆုံပြင်းတယ်လက်ဝဲမရှိပါဘူးဘလူကတော့အဲ့လိုမနိုင်မင်းချင်းခံမှာကျွန်တော်တို့ရန်ကောင်ကစီတူနဲ့တူတူပဲဗျာနော်ဟုတ်ပါလိုက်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 ဘလူဝါကြီးဟာကိုတူလားနီးရဗျာတက်ပြီရဗျာနီးပြီဗျာโอ้ไปเจอไปประมาณโจล้างชอกตัวเลยเนาะชิงลงเลยอ่ะเล่งาเล่งาเนี่ยแคปลูชิโอจับอยู่แล้วซาบิเปลี่ยนอยู่ท่าเลยป่ะเนาะ8 9มาเว้ยเปีย8 9มา8 9มาเปีย8 9มาลุยชิเลยมึงว่าเว้ยรู้นานเอามาว่าเลยกูตุดาเลยจองมาถ่ายมีมาล่ะเฮ้โอเคดูคนนี้ถ่ายมา8 9มาเปียเนาะไอ้นั่นโอ้บลูอ่ะ38เลยเปียกูก้าวอยู่ปฐมปวยอ่ะตอนนึงแกบลูไหนน่ะบาเลยเนาะถ้าจูซิมิတော့มาอแทตันเปลี่ยนไหนขัดตาอ่ะเนาะดิปวยเนี่ยนายไอ้บานายไอ้บาครับไอ้บาโอเคบาโพดิโปรไหมนายไอ้บาโอเคบากูจะได้เนาะกูอ่ะจี้บาเนาะโอเคกูวินได้มั้ยเจ๊ๆติดมาเนี่ยอเปียวก็น่ะหมดป่าวอ่าก็ได้ก็เลยจ้ะไปแล้วกูก็ก้าวไว้เลยเนี่ยตะไดกูก้าวเลยเนี่ยกูก้าวไว้เลยโอ้ยกูก้าวไว้เลยจ้ะเนี่ยเราก้าวเลยเนาะเสร็จยิงได้ชิดเลยแล้วโอ้ยจ้ะนะเนี่ยเราตะแกยิงๆအဲ့လိုကြက်ကြက်မပြောနဲ့ခဲကြီးရဲ့တက်လန့်သွားတယ်ဆိုရင်ကပလူရဲ့အဝေးရပြောလဲရတယ်လေဟိုပါတယ်ကုသိုလ်ပါတယ်နော်ဘုန်းတော်တပတ်တော်ပါပြီโอเคပါမင်္ဂလာပါဗျအဲဆောင်းငယ်လေးမင်္ဂလာပါနော်အားလုံးပဲဆောင်းငယ်လေးမှမဟုတ်ပါဘူးနော်အားပေးကြတဲ့6ယောက်တယောက်လုံးဘွေးလေးတော့တကယ်ရင်ပုံကိုကောင်းနေမှာနော်ရည်သားမှုရှိရရတော့ဟုတ်တယ်ကိုရင်နော်ဖြစ်စေတော့ဒါမဲ့ဆိုရင်လိန်လက်မပိုးတွေလည်းအခုပေးလိုက်တာဆုံးတော့ပါပြီဆုံးနေပါဦးဖြစ်ပြောင်းကိုကြည့်ကြင်တော့ရှိပါတယ်ဖြစ်ပြောင်းဖြစ်ပြောင်းပါရောက်ပါရောက်
高嘛那边，哦，变高变比变，太高那边，哦。老姐，社工你要抱着呀，那不会没抽的。我那娃里面都你妈。来，哎，不，那不是社工，他那个。牛牛娃来喏。奥吉没事来的，那里个阿婆姐也是来。牛牛来的。阿伯来，接着接嘛嘞。好个吧，古地海，那华西那地些阿伯的吧，几岁吧？喏，后妈今年得搞那么。Okay, well, you know, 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 you哎，那电脑电脑包的也搞笑嘛，都特别样的，比如那嘛春节系列，春节。那有嘛都弄嘛，对吧？给雷教了一遍呢，我雷教了嘛，比呢？对嘛？好嘞，可以，那咱牛牛角了，牛角了，没有了，对呢？三 A 八遍呢？来 A 八遍，到那三百八。一路进，知道不知道嘛？啊，我要了，那要不要？那要洗掉，那哎，来吧，不要。哎，加吗 ？OK 吧，先买三百八的。原来这块比南马要了嘛，不要了，再来拿了，没了没了，差了两了，你不来了。你这买不了，阿比家的。记住哦。昨天他那家买电脑要盖不住。这个味道呢，先尝一下来，不要。喂，什么什么玩意？对呀，他没那毛病，那快些点。我没事嘛，你。那那那有多少人？得过得了够吗？够吗？那他指标都没摘录对吧？啊，没。关键吗？录下来了。哦，没下雨呀，下雨呀，下录雨呀。第二滴包子，来呗，哎哥，第二滴包子，单包的，来来嘛，都别说娘的，来来，咱们来过呀，多人又过了，哎，六米大点，六米，六米大点，六米差不多，来来来，到这米来，到这地来吧，切块切块，买木匠，拿过去玩一玩。不嘛，我昨天给不弄奶茶嘞，喏，煮西米粥，奶茶吃着了，皮包嘞，奶面弄嘞咕噜，奶茶了，毛在喏，我讲光打打油。OK 吧，来人写的，在毕业掉七天上，几度得买喏？没毕业留着，没毕业留着，咱们就在家吧，逛喏。啥了吧，阿龙哥喏？今朝来天来开嘞，拿了，吃了来倒了一遍喏。不嘛，这回等哪一回了，我们再接他来一遍喏。今朝让别个接路上，老弟别买买走，亲戚来路里别买买吧喏。这楼下呢，谁来过来谁来呢喏？啥别偷来呢喏 ？OK， 这都买一点嘛来一遍喏。其他来的招他好个吧，蛮招他好呀喏。好个吧，今朝不就那么北街臭鸡吧呀喏？那今朝我太慢了，没记北街臭鸡是吧呀？北街六人多，松松花路喏，那里这人包来呀一个喏。可以马赛多吧嘞？被南马来没得可以，吃了两箱没吧呀喏？对吧？面面面马赛西凉那个。今朝阳光嘛咯，也是面面面马赛，大家搞那个喏，对吧？今天好吧，今晚出来一个喏。好的，过年呢，今朝热天嘛，差多啊地方。double double 那个，你喏，但没事，多少多少，就那看啥了，你喏。我讲你都喏。那个人要的。OK。那没买看啥了，就讲你。那个人要的。然后那都没事，多少啦？就那表皮没了，就喏，那里都没。看那几路，真的没多少把的，看啥了？看啥了？人要喏，你这领都把了，就那特别的，就喏。好个吧，就那地方，我不认人表来个喏。他爸爸没两毛表，喏，就那地路没有的，就那公安局嘛，真够在公安喏。抓住了木包。哎，不会杀吧？他们喏？哎，不会杀鱼啊？喏？哎，光那青龙杀鱼啊？哎，不会玩给明了吧？别喏？超呀，超生的雷给明了。没你吧 ？OK 吧？老板包吧？老板，老板喏，北京的吧？老年手机的碰上吧？喏，手机啊，我就乱点路吧，宝贝。哎。好的，那边一个，三百，三百。
ပြောင်းဖို့တမကအပြောင်းပေးမှရှိတယ်နော်ပြောင်းဖို့တမကရှိကိုတရားပါလိုင်းရဲ့ချဲလေးပေးတယ်လူချဲသူတင်ပါလေဗျာနော်အေးကိုတရားသူရေးတိုက်လိုက်ပါဦးလို့မိုးနေမှာဆိုလို့ပါကျွန်တော်ရေးတန်ဘူးပဲတောက်ပါရဲ့နော်ဒါတက်ကျွန်တော်အမှန်တိုင်းပြောတယ်ဝမ်အဲ့ပါဘုကလန်ကိုမင်းမပါဘူးလားပြောပါပြီပါဆုံးမပြောတင်နေပါနော်ဝဲကောင်းရှိကိုတက်ရှိကိုတရားအလေးအလေးပါနော်ရေဘူးရေဘူးကျွန်တော်ဆရာဒီရေဘူးပါ
ပြောတော့ပေါ်ထားတယ်ဗျပထမပွဲတော့ဥပြောင်းနိုင်တယ်နော်ဒီကဝယ်နိုင်မှာပါဒီကဝယ်နိုင်မှာပါဘယ်20ရာခိုင်နှုန်းတင်လာဟာအော်ဗန်ပြီးမှလာကြော်ကြီးမှလာပြီးပြေးမယ်ပါရတော့တော့ပါဗျာတော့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 ကောင်းနေဗျာပြင်းနေဗျာပိုင်လေးကလုံးတော့သွားပြီနော်ဒီတော့ပွဲရှိပါแล้วเนาะแล้วไหนก็เสร็จแล้วเลยเสร็จแล้วเราก็ไปได้โอเคป่ะโอเคอะกูละเผชิญป่ะเราจนตะเกียงจโอเคแล้วล่ะโอเคป่ะกูเกลงเลยเนาะกูกูโหลမျိုးไลน์มาชิ้นลงสู่อปอดไปแล้วเจ้าชิ้นเปียไปแล้วเดี๋ยวประชาปริศนี่แหละน้าแลตั้วไปอ่ะเนาะเอ้ยเล่ท่องอย่าเล่ท่องอย่าจอยเล่ท่องอย่ามาจอยเล่ท่องอย่ามาแหละบีเยจอยจอยเล่ท่องอย่ามาเนี่ยจอมิ้วเอาเมียมาหลูมิ้วบีเยจอยบีเยจอยนี่มีนี่แหละเอ้ยแม่ๆงาตะลงมาแหละบีเยကိုယ်ကောင်းနိုင်နေပါလေခေါင်းမလို့ကိုကရေကြီးတဲ့ခန်းကနော်ရောက်ရှိလို့တော့ရပြန်နော်ဟုတ်ပါတယ်နော်ဒီကိုကျင်းရအောင်ဟုတ်ပါတယ်ကြိုးပြတ်တို့အဲ့တော့ငါးစီမှာမင်း3000ကျော်ထည့်လိုက်ကိုပြန်လို့ရအောင်ကိုမနင်းရတယ်တော့လုံးပြပါပါလေကိုနော်ဆက်မလဲဆက်မလဲလူကဗီဒီယိုတွေ့ကြည့်မှရအောင်လေကိုမယုံလို့ဘယ်ဆက်လက်ရှင်ပြန်နေနော်ကုသသားရေကျွေးနိုင်ပါဗျာနော်ဦးဆန်းယူရေနော်ဘာသာနေဘုံထုတ်နေလို့ရပါတယ်နော်တရားကြီးပေါ်သည်ခေါင်းမချော်သေးတာခဏနေရှင်ပါပဲဗျာအရေးတည်ကြီးတယ်ချက်ကိုလွှဲပြီးရိုက်ထားတယ်နော်တသားကြီးကတော့92ပါဗျာနော်92ပါကိုမင်းကငါကိုလည်းထုတ်ပြီးသွားပြီဗျာကိုပြေကြီး92ပါကျွန်တော်အစီရဟုတ်ကဲ့မလာဘူးဗျာနော်ကိုကကျွေးရှင်တော့အပေါ်မလို့ဘောက်ပါလေတဲ့ပေါက်ပါ။ဟာသူပြောသူပြရတယ်ပေါက်။သူပြောင်းတယ်ရှေးရှေးဆိုတော့ဘာတုံးတာလဲတော့ပြော။ဟုတ်တယ်ဟုတ်။အဲတဒါကြီးတော့တမတ်ထွက်တက်တယ်ဗျာနော်။တဒါကြီးတမတ်တက်သွားပြီနော်။လက်တူဖြစ်သွားပြီဗျာနော်။ပထမပွဲဝင်ပါဦးကိုစမ်းယူရနော်။ဒုတိယပွဲပါဗျာနော်။လက်တူဖြစ်သွားပြီဗျာနော်။ပထမပွဲမှာတော့ကပူးကနေအနိုင်ရရှိတယ်ဒုတိယပွဲမှာတော့ကပူးကနမတ်တားနဲ့ဥဆောင်တာတွေ့ရဗျာနော်။ကျင်းလုံးဆိုအလုံးကြီးပဲနော်အပေါက်တွေနဲ့နော်12ပေါက်ပါကိုတို့ပြောကြတာကတိပါတကယ်လို့ဒီကအကိုတို့ကျေးဇူးတင်ပါတယ်အပေါက်ပြန်နော်ဥပြလည်းခွဲစိတ်ပြုပြင်တာပါဘာပြောနော်မွေးရပါသမီးမပါဘူးလေဟုတ်ကဲ့ဒီကမွေးရပါသားပဲတို့လည်းလေးလေဟုတ်တယ်မောင်ရှိတာရှင်းမကတော့ဆိုတော့မရှိပါဘူးကိုတင်မောင်တန်းရေနော်သူကတပွဲမှာဘဲတွေပဲရှိပါတယ်နော်ဘဲကနိုင်ရင်ဟိုတယ်မှာနေလိုက်တော့ဆောင်းမရမဆောင်းကျွန်တော်တို့ဟိုတယ်ဟိုတဲနေတာပေါ့အဆင်ပြေကြနော်ဘာသာမလို့ပါဆောင်းရလေဟိုလိုကုစားလုံးကွင်းကတဲတာပါဘူးရန်နဲ့ရှင်းတပွဲကိုဥဆောင်ကြီးမဆောင်းနိုင်ဘူးကိုကျော်မျိုးသူရေပထမပွဲဆောင်းရင်ကပ်လူနိုင်သွားပါတယ်ဗျာနော်ဂျူးစင်းမှနိုင်သွားတာပါအဲ့ကျွန်တော်ရှင်းဆောင်ဆောင်းနေတဲ့တော်စားပွဲမရှိပါဘူးနော်ကွာတဲ့ပွဲမနက်ဖြန်ရရှိလိမ့်မယ်ကနော်ကိုမင်းမလာပါဘူးဖန်ဝဘိုးတော့ကွင်းမှာပါတော်စားကံဝင်နေပါလေကံပြုလို့နိုင်ရတယ်ကနော်အမေးကြီးနေလည်းမရှိဘူးဒီကတော့ဝမ်းဟုတ်ဖြစ်သွားပြီကနော်ဝမ်းဟုတ်ပါဟုတ်ပါဗျာဝမ်းဟုတ်ပါ
ဟုတ်လားပါဗျာနော်တောင်းတာပါဘူးပါဒါကြီးကျွန်တော်တို့ကန်ချိုးရတယ်ရားနေရလဲကောင်းတော့ထောက်ပါကားကြီးခုံးတယ်ဘုရားပါကြီးကြီးသူ7သိန်းနဲ့7,300မင်္ဂလာပါနော်ကိုစင်းမင်္ဂလာပါကိုစင်းကိုစင်းရှင်းပြရတယ်ဟုတ်ကဲ့မင်္ဂလာပါ7သိန်းကိုကိုစင်းရှင်းတော့ရှင်းမဟုတ်ဘူးဗျနိုင်ပေါ်တော့ဖြစ်ပါနော်ဝမ်ဟုတ်ပါရောအလုံးမဲဝမ်ဟုတ်ပြပါရောနော်ကွာကွာရေးတဲ့ဝမ်နေရဟုတ်ကဲ့ပါကျေးဇူးတင်ပါနော်ကျွန်တော်ပဲအားပါပဲကျွန်တော်တော့ဖုန်းဒီမှာထားပြီးတော့ကေဒီဗျက်နဲ့လိုင်းလွှင့်နေပါကဘလူးကိုတင်ကိုဒီဟုတ်ပြပါရာနော်မင်္ဂလာပါဒီမှာပွဲလုပ်ရဲဟုတ်အော်ဂျူးစင်ပြီးတော့ဆက်လက်ကြည့်ရမလားဆိုကြည့်ဒီဟုတ်ပြပါပြီရာနော်ဆက်လက်ကြည့်ရမလားဆိုစောက်ပြပါပြီရာနော်ကိုတင်ကိုဟုတ်တွဲပါပြီရာနော်ဟုတ်တွဲပါပြီရာနော်ဟုတ်တွဲပါပြီဘိုင်းဆိုင်တွဲပေးပါပြီရာနော်အဲပေရာကိုကိုတီးရမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါပြီရာနော်ပထမပွဲကတော့တော်စင်ကပလူးနိုင်လာပါတယ်ဂျူးစင်ပြီးတော့မှာနော်ဟုတ်အောင်နဲ့ဆင်းသွားပြီးတော့အမှတ်တူနဲ့ပြန်နိုင်သွားပြီ။ဟေး။ဘွိုင်းကျူးဖြစ်သွားရနော်။ဒီစီးဦးစားလေးကတော့ဘွိုင်းကျူးကဆက်ပြီးတော့ဆက်ပြီးတော့တော့တော့ရောက်သွားသေးတယ်ဗျာနော်။ဒီကျွန်တော်ထိုင်ခိုင်းမျိုးလေးဟုတ်ကဲ့တော့ရင်တက်လို့လည်းရပါလားဗျာနော်။ဟုတ်ပြီကျေးဇူးတင်ပါတယ်ဗျာ။အလုံးမဲ့ကျေးဇူးတော်တော်ဆက်လို့ရတာဂျာဂျီခေါ်တော့ကျန်တယ်လေဆက်ပြီးတော့ကျေးဇူးတော်။ဆက်နေပါဆက်နေပါလေ။ဟုတ်ကဲ့ပါကိုကိုဟိုင်းနော်ပထမပွဲတည်းအခြေအနေမျိုးတော့သာတူတူပါပဲဗျာနော်။ကျွန်တော်ပါတယ်ဆင်နာပြုပြီးတော့ကျေးဇူးပြန်ပါတယ်ကောင်းပါရဲ့နော်တတကြီးရဲ့တွန်းအားတော့ကဘူးရှင်မတွန်းနိုင်ဘူးဖြစ်သွားတယ်ဗျာဒီတလုံးကတော့မက်2 point ပေါ့2 point ပါတတကြီးစပစ်ထုံးมาဖြစ်ပါတယ်ဗျာနော်ကဘူးကတော့တိုင်းအောင်ခေါ်ထားတယ်ဗျာနော်ရှင်းတိုင်းနေတဲ့ကိုចောင်းသားလားတဲ့ဟုတ်ကဲ့ဖိုင်မေးပါတဲ့ဟုတ်ကဲ့ပါဗျာ2 point ပါနော်ဒီဘွဲပြီကျွန်တော်တို့เนาะသမင်းစားခဏနားပါမယ်အားလုံးပဲเนาะဟိုဒီသမင်းစားနားမလားမဟုတ်ကျွန်တူမိုင်းနားမဟုတ်ကျွန်တော်နားတာဖြစ်ပါတယ်เนาะကျွန်တော်ဘိုက်စာနေလို့ပါအဲနောက်ဘွဲတော့တခါခက်မယ်တယ်เนาะအဲ့ဒါကျွန်တော်မစားသေးပါဘူးဗျဒီဘွဲပြီเนาะလိုင်းသားရခင်ပါပဲចောင်းသားနဲ့တုံးလေးပါနားပါပဲเนาะဖုံးမိလို့ဘွဲတော့ဂျွန်ဆောနဲ့အောင်ပိုင်ဖြစ်ပါတယ်ဗျာเนาะပိုက်9ပဲ8ဟုတ်ဘူးလေချားပေါင်းနေပါတယ်အောင်ပိုင်နဲ့မဟုတ်ပါဘူးเนาะ sorry ပါဗျာเนาะအမမျိုးလေးအစ်ဒီအေးအူတိုင်းကကြားနေတယ်ဒီအဲ့ဒါကိစ္စကျွန်တော်ဒီမှာလိုက်ကြမှာပြောလို့အဆင်မပြေလို့စိုင်းတာကဘရုံးနဲ့တွေ့ရနော်တွေ့ပါကျွန်တော်လည်းဘယ်မင်းဒါတန်မြူဇီယံပါနော်ကိုအောင်ဘယ်မင်းမနေရတာတန်မြူဇီယံမနေရတာတခြားမသိဘူးပြကျွန်တော်တော့တန်မြူဇီယံကိုအောင်မသိဘူးဟာနော်ဘယ်မင်းချက်မလို့ဘယ်မင်းလို့ဘယ်မင်းလို့ဘယ်မင်းလို့ဆိုရဟာတာလာပြီစင်တာပေါ့မေ့ချက်တာလားဒီကောင်းကြီးကောင်းပါလေဗျာနော်တွဲပွိုက်ပါဗျာကဲပါကျွန်တော်နေတော့တွဲပွိုက်ပါဗျာနော်ပြောပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဒူးပွိုက်ပါကိစ္စလေးစကားလေးနော်ချင်းနေတော့ကျွန်တော်ကတော့ဖြစ်လာမှာနော်ကျွန်တော်ကျွန်တော်ကျူလာမှာတော့အရာကြီးကျွန်တော်လည်းလဲပြီးပါဘူးဘရိုနေရတဲ့စောတယ်ဗျာကောင်းကြပါနိုင်မြသေးပါဗျာပွိုင်းတွဲပါဗျာနော်တကယ်ကိုကောင်းပါဗျာပထမပွဲကတော့တော်ပြီးတော့နိုင်ရရှိတာဗျာနော်လောက်ကျေးပေါက်ဟုတ်တယ်ကိုပီတာကိုနော်တစ်တလုံးစားနေတာစားတော့ကျွန်တော်ပြပြီးနော်လောက်ပဲကျေးပေါက်ပါနော်နိုင်တရားနဲ့တိုက်ကားကလပ်တို့ရဲ့ခမင်းကျွလက်ချေးကိုကျေးတာပွဲပါဘူးဝိလေမယ်နော်ကိုပီတာကိုအမြင်နဲ့စားနေတာမစားနဲ့ညာပကြိုင်ခမင်းခမင်းပိုင်းစားဘူးနဲ့တူတူပြပြီးဟုတ်ပါတယ်မင်းတို့လေဘာပဲ30ပါဗျာဟုတ်ပါတယ်ဖိုင်နယ်အိုပန်ပါဗျာနော်ဘာပဲ30ဖိုင်နယ်အိုပန်ပွဲနောက်ပွဲစလိုက်ပါဗျာနော်ဝယ်တော့ကြည့်ကောင်းပါနော်ဝယ်လည်းရှိတယ်ဗျာနော်ကျောင်းသားနဲ့ကဒုံးလေးပဲလိုင်းနိုင်ရငွေစိုးစိုးနဲ့ကြားပါတော့ဗျာနော်ဟုတ်ပါတော့တည်ရစမပွဲဗျာဟိုးတော်ဒီဖြုတ်ချင်းကတော့ပိုက်တိုးသွားတယ်ဗျာနော်နောက်ဝယ်အိုကေစာကတော့ပိုက်မကြောဘဲနဲ့ဆုံးတက်သွားတယ်ဗျာနောက်ပွဲပြင်လာလုံးလာတွဲပွဲပါတွဲပွဲပါကြည့်လေ
这对呀，喂，对吧？稍微轻点点，阿贝的，对吧？阿贝的，阿贝的，对对对，那来往哪个？不来就那，也来嘛，反正就那来，也来嘛。就那嘛，就那过山没就那。别怪我呗。我把，也来也来嘛，但你不弄嘛，也来嘛。哇！也就那，哎，给啥就那，现在那就那这，这来嘛，这来。就怪吗？啊，那不也弄弄不了了？现在那不弄不了，就那也弄不了了嘛。不要了，就到那不玩，你那不弄了。啊？好怪比比啊！好怪，好怪比大爷呢？我阿拉这个最高一个。好怪比大爷，好怪比大爷呢？好怪吗？好怪，好怪。你怎么的？也是咱们所以呢？就这样呗，所以咱们也是这样。这个是过来谁来说的？我们在那里待着等。俺们继续听嘛。高位，哎，就这个呗，好，要奥特曼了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 ，一口木缸里边弄 ，OK 吧？今早上今早工程单位里边弄，今早的电力电嘛呗，电力电嘛呗，早上那新的电力电嘛呗，反正挺多。耶，我到反正我边关嘛的，那二十的你找江西那边弄。来哦，这是新的弄。你也让我到的，哎，你也也让我们去玩一的，然后熬夜让我做做的啦。回来不容易了。没得做做的，你也干，继续接嘛，老贵。阿伯在晚上先，要先两个继续接嘛嘞。老伯嘞，这个阿伯阿伯要。给我，那地块啊，给我地啊，给地嘛嘞，喏。老年老了的，阿哥老了的，阿婆老了的，阿婆老了的，都没带我。那阿哥老了的，就开始接了，就开始带那个。是吧？我来，我就是我来，我过来，快我就是了。OK 吧，今天我来包十个大白的，喏。来包今天开嘛，来六样十八的。好讲啊，啊。好吧嘞，那今天猪肉吃完了对吧？然后嘞，后面两个比较，搞点公交来，搞点坐公交来吧。我都没包喏。他妈不要，不要给了，奶奶吧。哈哈。有的，钱都没。好了呗，两块钱，两块钱，三元了。他接不到来了，然后呢，三千块钱了。三万，三万是的，你知道不？我不要三元了，我得要这个银行卡搞这个，有没有太没法的。来，我吧，元了，我吧，元了。我把这资料，哎，干部呗，报的了，那贵嘛嘞？好给吧，贵。来，我吧。那好吧，喂，美国人怎么打扮的？啥子车吗 ？OK 吧，阿伯要继续接嘛嘞？我丢了。OK 吧，那该不着太急吧，喏。哎，我说太慢了，努力啊，朋友，那不能嘛，不要来纠结没有，该不着到的哪样其他吧嘞？提不要不露皮了没？是来上几样没？该不着带娃嘞？来，奥巴贝贝喏。好的，现在我路两包是用他的，是吧？就那么他的路吧，好管的呀。就那么他吧，我就那高马里的包给他吧，是高马。啥呗？车吗？好个吧，哥哥还喏，哈喽。地块比嘞，来哪呀？张大嘞，中嘞，别搞着。家暴呢，就说批发来的呢，反正俺们这生意吧，五百嘛的呢，口头讲求没办法，可能你外边是来看嘛批发来的呢。完了吧？也是关于完了吧？完了不了。
ba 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 ตายอยู่เนาะนมัสตาเนี่ยอู้ส่งท้ายไปแล้วเปล่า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 เปล่
ဟုတ်ပါတယ်ပထမပွဲတော့တော်စီတို့နိုင်ကြပါတယ်နော်အနေနဲ့ကျင်းဆက်ရှိသာဘိကိုအားနာလန်ကိုထိုးပေးကြပါဟုတ်ကဲ့ပါရှေ့ဒီကလားဒီကဟုတ်ပါဒီဘက်ကဒီဘက်ကပေါ့ဟုတ်ပါအမဟုတ်ရောက်ပြီဒီကခိုင်လေးပါဟိုထားမလာပါနဲ့ဟိုကမင်းကြီးကထားပါအဲမဲ့ကိုဆိုင်ကြီးဒီနေ့မရှိဘူးเนาะမနေ့ပြန်ပါပါရှုံးထွက်ပြန်ပြပါเนาะအသင်ရှစ်တင်းမဲ့ကြံပါတော့เนาะလေးဟုတ်ပါမနော်သူဒီနေ့ဒီနေ့ဆော့တယ်ဒီနေ့ညော့နေတယ်အာညီကအရင်ဒီကိုတာဆိုကျွန်တော်ဒီကြီးကအခုလည်းပုတ်တယ်ကနော်အရင်လည်းပုတ်ခဲ့ပါတယ်နောက်လည်းကျွန်တော်ပုတ်နေမှာအာမနောက်ပါနဲ့တရတီကတော့တပိပိခြေလာတာတွေ့ရတယ်ဗျအော်ဟုတ်တဒါအချောချုံနေပဲနော်ကြွက်တက်နေလာမျိုးကိုဂျူလီထိုင်လာဟုတ်ကဲ့ကိုကျင်းလိုက်ဟုတ်ကဲ့ဘယ်မှာလဲဗျာဘာဖြစ်လဲဟိုကနေထိုင်သွားပါပြီနော်ဒီအလုံးပဲပွဲပြန်ဆိုင်တယ်နော်ဟုတ်ကဲ့ပါပွဲဆက်ပါပြီနော်ဒီလေဒါလေးပါဒီလေဆိုရမနဲ့ပွဲပြန်လဲဆက်တည်လာပြီနော်ဒီပါဘုဒ္ဓရေအားလုံးပဲမင်္ဂလာပါတရားကွာဒါနောက်ခုလုံးပြောင်းပြဲပြောမယ်ဗျအော်ဒီဘက်မှာလာပြောလာမင်းအရန်ကီလိုလားဆက်ရဲမနိုင်နေလို့ပြင်ငါးခိတ်ဆော့မယ်ပြောတဲ့ကြကြီးပရောတက်ပြီးတော်စင်တက်စီခြင်းတဲ့ခုလဲအဲ့လိုတက်နေတာပါသာမီရမီလို့ကျင်းထားတယ်ပရောတက်တယ်တော်စင်ပြီတယ်ဗျတော်စင်ပြီတယ်ဟာတော်စင်ဟမ်ကားလေဗျာတော်လေဗျာကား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 လေဗျာသုံးမယ်တော့ကြောက်တယ်သုံးမယ်တော့ခရုံနဲ့အဆုံးသက်လိုက်တယ်နော်ကြောက်တယ်သုံးမယ်တော့ပထမဘွဲမကြည့်ရလို့ဘဒူနိုင်လဲဆိုတော့ပထမဘွဲကတော်စင်လို့နိုင်တယ်ရဲရအောင်ဒီဒီမပွတ်နဲ့လို့တဲ့ရောက်ချင်တဲ့ကြီးရောက်ဆိုပိတ်ကပ်ထဲထဲမှာရဲရအောင်ဘောလာပေါ်တဲ့ရဲရအောင်ဘောလာပေါ်တဲ့ဒီဒီကပြောတဲ့ဟာငါပြောတယ်ဟုတ်ပါတယ်သူများပြောလို့တော်စင်ုံတင်မင်းပွဲကပြတ်တာကြာပြီတဲ့ဟုတ်ကဲ့ကျွန်တော်တော့ပြောလို့မရဘူးတာပါလို့တာပါပြောတာဘာလဲတွေ့ပါနော်တော်တချင်းမပြောတော်စင်ကြောင်းတာမဟုတ်ကဲ့ပါလွမ်းသမားလေးကျွန်တော်မင်္ဂလာပါမင်္ဂလာပါလိုက်သုံးခုငါတယောက်တည်းပြောကျင်ပွဲကကရင်နှစ်တကူပွဲတော့လောက်တာနော်ကိုဟန်ပြတ်တက်တက်မို့ချေးပွဲတော့ဖြစ်မှာပဲလေပွဲမှာဖြစ်ရဲ့နော်ကိုကိုချိုက်တဲ့ပွဲကိုချီလို့ရပါဒီနေ့ကပြိုင်ပွဲနားတာပါနော်ဒါဆူလိုက်လေဒါပိုက်တော့ရတယ်ဗျာနော်ပိုက်မကျော်ဘူးဗျာဘောပြရရင်ဘောဖြစ်သွားပါလိမ့်ဗျာဒူအော်ပါလို့ပြန်ရပေးတယ်ကတူအော်ဖြစ်သွားရောမင်းတူတဲ့တရားဆိုးနဲ့ရတဲ့အောင်တူအန်ပေးမယ်ဗျာတဲ့ပေါ်ပြီဆော်ပြီတူအန်ဆိုတော့တော့ရက်တက်ဆောင်မှာဆိုရနော်ဟုတ်ပါမယ်ဆက်ရပြန်ပြီဗျာနော်တော့ကင်တက်တဲ့အချိန်မှာအမှန်တမ်းကြာရှိလို့သွားပြီဗျာဒူအော်ဆိုတဲ့ဘက်ကိုရောက်ရှိလို့လာပြီโอเคပါโอเคပါကိုမင်းကြော်သူရေနော်မတူသူရောအရှိလို့ခေါ်ပါဘယ်ပြဿနာဆိုဆိုပြရမယ်ဖိုင်သားရဟုတ်ကဲ့မရဘူးလို့ချိုးမှရှိပါသေးတယ်နာဝတ်ကိုပြန်ပြောင်းပြန်ပြောင်းပြန်ပြောင်းဟုတ်တယ်ကျွန်တော်မောင်းထုတ်လိုက်ပြီနော်ကျွန်တော်အကြံတော့နားထောင်လို့မကောင်းတာဖြစ်တယ်တော့ဘွဲရတော့အရန်တွေ့ဆိုင်တော့ဆိုတော့
ก็ได้ก็ได้เออเดี๋ยวก็ได้เอาเดี๋ยวก็ได้เฮ้ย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 
好的，老大。哎，老妹妹，再补点吧。不往也没听没呢，那也得别带点，老妈妈外多，干不着呢呀，石头么子的，你瞧，要洗多嘛呀？真是不会。妈妈，那爸爸不要买点呀，你看嘛，哎。我嘞，我嘞，妈叫侬，我嘞，我那买什么菜呀？哎。我把他的来的带到我的站吧找哪了找我一个你把别人好好去找一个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 好好我说你呀人工的呀钱我要洗了来源哦好好吧那么我也没了不知道在哪样去了有点不要的好好给你我也把你看到我也把你看到我也把你看到好的吧我不要你看他变化了好的吧路在前面那一座了好的吧对好的吧我也没有那个啥的嘛你要给他们都带面都是洗的了你不要把路带面你不要把路送面都是洗的了好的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 好兄弟，兄弟们来着，上街了没有？来街了，没得着。好，好吧，好吧，没有。昨天稍微摆多少来着？好吧，没得。OK 吧？呼，来过对呀 ，OK 吧？好，好吧，没得。OK 吧，中午了，咱们就直接来送到。好吧，没得。好吧。我不要的你不要的你不要的不如看哪里就是比较不好好变别的吧我快我就是比较好好变别的吧好好吧那晚上别的吧我的钱嘛不如晚上买人家比如上俺们说的要了要洗澡我们来说了上几样来了我们去吧对不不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 对现在不得行了我把这个问题好好吧别别好好吧别别 OK 吧别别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 别好吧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 
တော်ရင်စပစ်ပါနင်ဟုတ်အော်ပါဗျာနော်ခါးကြီးဖက်ချင်းစပစ်ပြန်ထားတယ်ဗျာဟုတ်အော်ပါဗျာဟုတ်အော်ပါဗျာစာပေချိန်မော်ဟုတ်ဩပါဗျကွာတက်ငယ်ပါလေ18နှစ်လို့မတူဟုတ်ဩပါဗျဘာပြောင်းလဲမင်းကြီးတဲ့ပြောင်းငုံနေတယ်ပါလေပထမပွဲတော်တင်ကပလူနိုင်သွားပါနော်ဒီပွဲလိုပဲ juice ပြီးမှာပါပြောနေတာတွေ့ရပါဒီပွဲမှာအားပြီးတော့ပွဲအစဲထောက်ကလည်းတကယ်ကိုကောင်းမွန်လို့လည်းဗျာနော်ဟုတ်ပါပါဆရာဘယ်ဆိုးသူရဟုတ်ကဲ့ပါပါလေကိုနော်ပစိုးထွန်းရတက်တေပါလေဗျခါကြရကျွန်တော်ဂျီဒီယာလေးလည်းပြောပါလေဗျနော်ဟုတ်ကဲ့ပါကိုအပေးတဲ့ပရိသတ်တွေမိရာတွေဖြေပေးပါလေကျွန်တော်ခါကြရကျော်သွားလည်းရှိပါကျွန်တော်အာရုံဘေးကိုရောက်နေချင်းနော်ဟုတ်ပါပါဗျာဟုတ်ပါပါဗျာတော်တယ်စားပေးပါဟုတ်ဩပါဗျာဟုတ်ဩပါပဲခင်ဗျာတင်ကိုဝေးပါတယ်ဟုတ်ပါပါဗျာဟုတ်ပါပါဟုတ်ပါပါဗျာနော်တဒါကြီးစားပစ်ထိုးတာပဲဗျာနော်စီဟုတ်ကဲ့ပါဗျာနော်အသားသူတွေကကျွန်တော်ထိုးထားပြီးသားဗျာနော်ဟုတ်ပါပါဗျာဟုတ်ပါပါဗျာနော်ကျွန်တော်အသားသူတွေအလုံး40ထိုးထားပါလေတလုံး5သိန်းနဲ့ပါနော်လုံး40ပါဗျာကျတော့ဆက်နော်ဥပ္ပါဒ်ကစက်ဖို့ဘုရားရှိခိုးလေးတဲ့ထိုးပြရဲ့ဒါကကူပါဒါမှမဟုတ်ပြေးရဟုတ်ဩပါဗျာနော်ဟုတ်ဩပါဗျာနော်ဟုတ်ဩပါဗျာနော်စားပစ်ချိန်မောဩပါဗျာပြန်နေပါသေးရဲ့ဟုတ်ဩပါဗျာโอเคป่ะครับกูဆက်ပြပြန်ဆော့ကြည့်မယ်နော်ဟုတ်ပါပါပဲတကယ်ရင်ခုံဖို့ကောင်းပါလေရေသားဥရှိရအပြာတော်ဒီရင်ခုံဖို့ကောင်းမှာမဟုတ်ဘူးဗျငါရေသားဥရှိတယ်နေနေတော့လျော်ကြည့်ပါမိုင်းရတော့နော်မိုင်းလည်ရလဲကလေးလေးနဲ့မြို့မြို့ရောရှိမှာဘာလို့နေတာလဲကျွန်တော်ရေပူနေပြီရေပူနေရပါတယ်နော်ချင်းမကရဘူးပြည့်ရပါဘောင်းနဲ့ပုံနေပြီဟောပါကောင်းပါကောင်းကလုံးကလုံးထိုးလို့ကုန်လားပါဟုတ်အဲ့ကလုံးလုံးဒီမှာစားရတယ်ဒီပွဲကဒီပွဲတိတ်မလားဆိုတော့ကလုံးကလုံးထိုးလို့ဆုံးတာလားဟုတ်ဩပါဗျဒီပွဲကထိုးမှာတဲ့အဲအမေဝေးရမြန်ကလုံးဟုတ်ကဲ့ပါစတူဒီယိုကနေတက်ပါလာဟုတ်ကဲ့ပါပေးလို့မရဘူးလို့ဒီမှာဒါနဲ့ကြည့်နေနေဘူးလို့မျိုးလုံးအမြင်မကောင်းတော့ဘူးရပါအဲ့မျိုးလုံးနေမကောင်းတော့ဟုတ်ကောတစားကြီးစပစ်ဂျာမန်ချုပ်ပြောင်းထိုးတာကနောက်ကားလန်ဖန်မြောက်တီသွားရဲ့ကားလန်ပါနော်ဟုတ်ပါတယ်ဝဘူတော့ကွင်းဖြစ်ပါလေဗျာနော်ဒီခွဲတနေ့ကြော်ရရနော်တိုင်းအောင်ဘာဖြစ်လို့ကိုသူကတိုင်းအောင်ခေါ်ရရဗျာနော်ခေါ်နေတဲ့အချိန်ကိုသူကလည်းရှင်းပါကိုသူရေဘ
不要听他的，不要训练他，不要那个。